Hello，ဒီနေ့ကတော့ထိုင်းနိုင်ငံမှာစကားတစ်လုံးမှမရပါဘူး။ကျွန်တော်တို့မီတာတက္ကစီနဲ့သွားတဲ့ခါမှာတက္ကစီသမားကကျွန်တော်တို့ကိုလိုရပန်းတိုင်ကိုမှန်မှန်ကန်ကန်နဲ့တည့်သွားဖို့အတွက်နည်းလမ်းလေးတစ်ခုကျွန်တော်ပြောပြပေးတော့မှာဖြစ်ပါတယ်။ဒီနည်းလမ်းလေးကိုကျွန်တော်မပြောပြခင်မှာကျွန်တော်အတွေ့အကြုံတွေကိုအရင် sharing လုပ်ပေးခြင်းလေ။ကျွန်တော်ကသားလေးကိုကျွန်တော်ကြောင်းသွားကြိုးတယ်။ကျွန်တော်ကနေရာလည်းအတိတ်ကြအတိတ်တယ်။ကျွန်တော်ထိုင်းစကားတစ်လုံးမှနားမလဲဘူး။အဲ့တော့ကျွန်တော် Grab နဲ့သွားတယ်ပထမ။သွားတဲ့ခါမှာကျတော့ Grab ကတရားဆိုပါစို့အဲ့တော့စီးကြီးတယ်မီတာတက္ကစီလေးနဲ့ကျွန်တော်သွားကြည့်တယ်80ဝန်းကျင်ပဲကုန်တယ်65 80ဝန်းကျင်ပဲကုန်တယ်အဲ့တော့ကျွန်တော်ကမီတာတက္ကစီနဲ့သွားဖို့တော့ကျွန်တော်ဆုံးဖြတ်လိုက်တယ်ကလေးကိုသွားကြိုးတဲ့ခါမှာအဲ့တော့တနေ့ကျတော့ကျွန်တော်မီတာတက္ကစီကိုသားပြီးတော့ကျွန်တော်သွားတဲ့နေရာလေးစာကိုကျွန်တော်ပြောပြတယ်အဲ့တော့တက္ကစီသမားကကျွန်တော်ကိုခေါ်ဝါတာခေါ်ဝါတယ်ဝိတ်ဝိုက်ပြီးတော့ခေါ်ဝါတယ်ခေါ်ဝါပြီးတော့ကိုကလည်းပြောပြတာပေါ့မဟုတ်ဘူးဒီဖက်ကို तू อ่ะဒီလိုတွန်းရမှာဆိုလဲကိုကလည်းကောင်းကောင်းပြောလို့မရတဲ့ခါ तू ကလည်းပြောလိုက်ကိုက तू ကလည်းပြောကိုကလည်းနားမလဲဟိုကိုကလည်းအင်္ဂလိပ်လိုပြော तू ကလည်းဘာမှနားမလဲဆိုတော့ဘာဖြစ်လဲဘလော့ကုန်သွားဆိုတော့ Grab စီးကြီးပါဆိုတော့ Grab နဲ့100ပဲကုန်တဲ့အထဲမှာကျွန်တော်150ဝင်ကျွန်တော်ပေးလိုက်ရတယ်ပေါ့နော်ကျွန်တော်ကို तू ရိုက်စားသွားတယ်ပေါ့အဲ့တော့ဒီမှာရှိလူတွေတော်များလဲခံပူးကြမှာပဲဒီလိုပြဿနာမျိုးပေါ့ပေါ့နော်ဒီအတွေ့အကြုံတွေရှိကြမှာလို့ထင်တယ်အဲ့တော့နောက်နေ့ကျတော့ကျွန်တော် Grab နဲ့ Grab မဟုတ်ဘူးကျွန်တော်မီတာတက္ကစီနဲ့ထပ်သွားတယ်။သွားတဲ့ခါမှာကျတော့အဲ့ဒီမီတာတက္ကစီမောင်းနေတယ်တက္ကစီသမားကလည်းအင်္ဂလိပ်စကားမရ၊ကိုကလည်းထိုင်းစကားမရ၊ကိုကအင်္ဂလိပ်လိုပြောတယ် तू ကနားမလဲ၊ तू ကထိုင်းလိုပြောကိုကနားမလဲတော့ तू ကကားကတော့မောင်းသွားတာပဲပေါ့နော်။ကားကတော့မောင်းသွားတယ်။အဲ့ထိုင်းနိုင်ငံမှာကျကျွန်တော်တို့တက္ကစီကိုတားလိုက်ပြီးတော့ကားနဲ့တခါတန်းဝင်လို့ရတယ်။တန်းဝင်ပြီးမှကျွန်တော်နေရာကိုပြောလို့လည်းရတာပေါ့နော်။အဲ့တော့ကျွန်တော်လည်းတန်းဝင်ပြီးတော့ပြောလိုက်တာ။ပြောတော့ तू ကနားမလဲဘူး၊နားမလဲဘူး၊ကိုပြောလဲနားမလဲ၊ तू ပြောလဲကိုနားမလဲတဲ့ခါမှာကျတော့ဘာဖြစ်လဲဆိုတော့ तू မောင်းသွားတော့မောင်းတော့မောင်းသွားတာပဲနဲ့2မိနစ3မိနစ်လောက်မောင်းပြီးတော့ तू လည်းဝူဝါဝူဝါပြောကိုယ်လည်းပြောပေါ့အဲ့နောက်ကျရင်ကားကိုရက်လိုက်ရက်ပြီးတော့ဖြစ်လဲတကားဖွင့်ပြီးတော့ကျွန်တော်ကိုကားပေါ်နဲ့စင်းခိုင်းတာကျွန်တော်ကားပေါ်လေ तू မင်းပြောတာငါမသိဘူးပဲဟိုသွားရမှမသိဘူးကွာဆိုပြီးတော့ तू ပြောတာလည်းဖြစ်ကောင်းဖြစ်နိုင်တာပေါ့အဲ့တော့ကျွန်တော်မှအတွေ့အကြုံကဒီလိုမျိုးကားပေါ်နဲ့စင်းခိုင်းလိုက်တာမိသားစုလိုက်တစ်ခေါက်စင်းခိုင်းလိုက်တယောက်တည်းကနှစ်ခေါက်စင်းခိုင်းတယ်ဘာဖြစ်လဲဆိုတော့စကားနားမလဲတဲ့စကားမသိတဲ့ကြောင့်ဒီနိုင်ငံမှာကအင်္ဂလိပ်စကားကတော့ကျွန်တော်တို့တနည်းအားတောင်တနည်းအားမှာတော့အသုံးဝင်ကောအသုံးဝင်နိုင်ပေမဲ့ကျွန်တော်တို့လမ်းပေါ်တွေမှာတော်တော်ကောင်းကျွန်တော်တို့ကားပေါ်တွေမှာတော့တိတ်ပြီးတော့အသုံးမဝင်လှဘူးလို့တော့ပြောလို့ရမှာဖြစ်တယ်ဟုတ်ကဲ့အဲ့ဒီတော့ကျွန်တော်ကဟောပါတော့အဲ့လိုလေအတွေ့အကြုံလေးတွေရှိတယ်ဟုတ်ကဲ့အခုကျွန်တော်ပြောပြမှာကတော့အဲ့လိုနဲ့ကျွန်တော်မှာအခက်အခဲတွေရှိလာလို့ဆိုကြောင်ကျွန်တော်ဘယ်လိုလုပ်လိုက်လဲဆိုလို့ရှိရင်တနေ့ကျတော့ကျွန်တော်တက္ကစီပေါ်မှာကျွန်တော်ထိုင်လိုက်တယ်ကျွန်တော်အရှိခမ်းမှာထိုင်တာနောက်ခမ်းမှာမဟုတ်ဘူးရှေ့ခါမှာထိုင်ပြီးတော့ဘာဖြစ်လဲကျွန်တော်တိတာအောင်ကျွန်တော်ပဲနေအောင်သွားမယ်ကျွန်တော်တိတဲ့အတွက်ကြောင့်ကျွန်တော်ရှေ့ခါအောင်ထိုင်လိုက်တယ်ထိုင်ပြီးတော့ကျွန်တော်ကနေရာပြတော့ပေါ့နန်းလင်းခီပေါ့ကျွန်တော်သွားတာကဆက်ထွန်ဖက်မှာသွားတော့ဟုတ်ပြီဒီတဲ့သွားလက်နဲ့ပြတာပေါ့ဒီဖက်ချုပ်ဟိုဖက်သွားဖက်သွားအသက်ခုနာပေါ့အဲ့တော့လက်နဲ့အဆင်ပြေသွားတယ်အဆင်ပြေတဲ့ခါမှာကြာတော့ကျွန်တော်ကြောင်းရောက်သွားတယ်ခုနလိုပဲကျွန်တော်ပေးနေကြအတိုင်းပဲကျွန်တော် Grab Taxi ကို65 90ဝန်းကျင်ပဲကျွန်တော်ပေးရတယ်အဲ့တော့ကျွန်တော် idea သဘောပေါက်သွားတယ်အဲ့တော့ဒါပေမဲ့အဲ့လိုလောက်တာကြီးရောတိတ်ပြီးတော့လဲအဆင်မပြေလောက်ဘူးအရှိမထိုင်ပြီးတော့လဲဒီလိုလက်ပြဒီလိုလိုပြတော့သူကလဲကြိုက်ချင်မှကြိုက်မယ်ပေါ့နော်အဲ့တော့အဲ့လိုမျိုးပေါ့တချို့ကကိုရိုက်စားချင်ပြီမဲ့ကိုကဒီလိုလုပ်လိုက်တော့ကိုအမြင်မကြည်ပဲနဲ့ပဲတခုခုမျိုးထားလောက်သွားမလားဆိုပြီးတော့ပေါ့နော်နေတော့ဆိုရင်တော့အဲ့ဒီတော့ကိုကကြံညာလေးတုံးလိုက်တယ်ဒါကတော့ကျွန်တော်အဓိကဝင်မျှပေးခြင်းတဲ့အကြောင်းအရာပေါ့အဲ့ဒီတော့ကျွန်တော်ကကားတားလိုက်တယ်ကျွန်တော်ကားမသားခင်မှာကျွန်တော်ရဲ့ဒီဟိုပေါ့ app မှာပေါ့ map မှာပေါ့เนาะကျွန်တော်သွားမယ့်နေရာကိုကျွန်တော်ထောက်လိုက်တယ်ထောက်ပြီးတော့ကျွန်တော်နှိပ်လိုက်တယ်နှိပ်တော့ကျွန်တော်သွားမယ့်နေရာ taxi ကိုလှမ်းတားလိုက်တယ်ပြီးကျွန်တော်နောက်ဖမ်းအောင်ထိုင်လိုက်တယ်ထိုင်ပြီးတော့ကျွန်တော်အတန်အကျင်းနဲ့ဒီ map ကိုကျွန်တော်ဖွင့်လိုက်တယ်ဖွင့်လိုက်တော့ तू သွားမယ့်အချိန်မှာဘာဖြစ်လဲ map ကเนาะ straight turn left turn right ဆိုတာကပြောပြတယ်လीအဲ့တော့အဲ့ဒီ grab taxi တမကကိုယ့်ကိုလိန်လို့မရတော့ဘာဖြစ်ဆိုတော့ဟုတ်ပြီကိုကဒီမှာဖွင့်ထားလို့ရှိရင်တော့ Grab နဲ့ဟာနဲ့ Map ကိုဖွင့်ပြီးသွားလို့ရှိရင်တော့အတန်းထွက်တယ်လေပေါ့နော်ကျွန်တော်တို့ကိုလမ်းပြပေးလေအဲ့လိုနဲ့ကျွန်တော်ဒါလေးကိုကင်ပြီးတော့ကျွန်တော်သွားနေတဲ့ခါမှာကျတော့အများကြီးချောမော့သွားတယ်နော် taxi တမလည်းကိုကိုလိန်လို့မရတော့ဘာဖြစ်လဲဆိုတော့ကားတမတွေတော့ turn left turn right ကတော့သူတို့တည်တယ်မပြောတယ်မပြောနိုင်ကြတာပေါ့နော်သူတို့တဘောပေါက်နားလေအဲ့တော့ဒီလူကငါ့ကိုလမ်းပြနေတယ်ဆိုတာကိုငါ့ကိုအနောက်ကနေလမ်းပြနေတယ်ငါဝိတ်ဝိုက်ပြီးခေါ်သွားလို့မရဘူးဆိုတာကိုသူတို့သဘောပေါက်တယ်ပေါ့နော်အဲ့ကြောင့်ကျွန်တော်အဲ့ဒီပုံစံကြီးနဲ့ကျွန်တော်သွားတဲ့ခါမှာအများကြီးပတ်စံတွေတက်တာပါတယ်အခုကျွန်တော်ပြောပြတာကတော့
မိသားတက္ကစီနဲ့သွားတဲ့ခါမှာဘယ်လိုဖြေရှင်းရမလဲဆိုတဲ့အာပြဿနာလေးကိုကျွန်တော်ဘယ်လိုဖြေရှင်းရမလဲဆိုတာလေးကိုကျွန်တော်ဝေမျှပြီးတော့ဖြစ်တဲ့အကြောင်း smart ဖြစ်ဖို့ပဲအရေးကြီးတာဖြစ်တဲ့